ထာထမိုးကဆလုံးရီထရဲ့မွေးနေ့မှာဒီလိုလက်ဆောင်နေနဲ့စူတောင်းစကားတွေပြောခဲ့တယ်။ပရိသတ်များရှင်မင်းသမီးထာထမိုးကတော့တမိလေးဆလုံးရီထရဲ့မွေးနေ့မှာတာမိုးကြီးလက်ဆောင်နေပြင်ဒီလိုစူတောင်းစကားတွေကိုလည်းပြောခဲ့ပါတယ်။တမိလေးဆလုံးရီထဆိုတာကထာထမိုးနဲ့ဆိုင်လွန်တို့ရဲ့တအူးတဲ့သောတမိလေးပဲဖြစ်ပါတယ်။ထာထမိုးနဲ့ဆိုင်လွန်တို့ဟာတမိလေးဆလုံးရီထငယ်စဉ်ကတည်းကနှစ်ဦးသဘောတူ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်ပရိသတ်ဆိုရင်လည်းအမေတို့သမီးလေးမို့လို့အွယ်ရောက်လာချိန်မှာတော့အနုပညာလမ်းကြောင်းမှာအမေချေရနင်းနေခဲ့ပြီပဲဖြစ်ပါတယ်။ဆလုံးရီထက်ဆိုရင်လည်းအမေတို့သမီးလေးမို့လို့အွယ်ရောက်လာချိန်မှာတော့အနုပညာလမ်းကြောင်းမှာအမေချေရနင်းနေခဲ့ပြီပဲဖြစ်ပါတယ်။ထထမဟုတ်ဟာသမီးလေးဆလုံးရီထက်ရဲ့မွေးနေ့မှာမွေးနေ့လက်ဆောင်အဖြစ်ကာဒစီနဲ့ iPhone 15 Pro မတ်ကိုလက်ဆောင်အဖြစ်ပေးခဲ့ပါတယ်။ဆလုံးရီထက်ဟာလည်းမိခင်ဖြစ်သူရဲ့ဂယုဒီဇိုင်းနဲ့လက်ဆောင်ပေးတာကိုခံခဲ့ရတဲ့အတွက်အရန်ကိုပျော်ရွှင်နေရကြောင်းကိုသူမရဲ့ Facebook ပေးကနေတဆင့်တင်ထားသလိုမိမိပေးရပါဆိုပြီးအပျော်တွေကိုပါတင်ထားပါတယ်။ဒါအပြင် ထထမိုးကသမီးလေးစလုံးရီထက်အတွက်မွေးနေ့လက်ဆောင်အဖြစ်ကာဒစီနဲ့ iPhone 15 Pro Max ကိုပေးခဲ့တဲ့အပြင်အခုလိုဆူတောင်းစကားကိုလည်းပြောခဲ့ပါတယ်။ထထမိုးကသမီးလေးစလုံးရီထက်ကိုမိမိအသေးနှလုံးလေးရဲ့လိမ္မာပြီးစာသိတော်တဲ့သမီးလေးဘဝတစ်လျှောက်လုံးအရာရာပြည့်စုံပြီးဆန္ဒနဲ့ဘဝတစ်ထပ်တည်းကြပါစေနော်။အမေအေးချမ်းပြီးအန်နီရဲ့ကင်းပါစေလို့မိမိဆူတောင်းပေးလိုက်ပါတယ်။နှလုံးသားချင်းအသွေးသားချင်းဆက်နေတဲ့ မိမိသမီးအသေးနှလုံးလေးကိုအချစ်ရဆုံးပါပဲကွယ်ဆိုပြီးထထမိုးကနှစ်သိမ်မှာရောက်ရှိလာတဲ့သမီးလေးစလုံးရီထက်အတွက်အခုလိုယဉ်ထဲကစကားတွေကိုသူ့ရဲ့ Facebook ပေးကနေတဆင့်တင်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်များရှင်ဘလို့အခြေအနေတွေပဲဖြစ်ခဲ့ပါစေတမီးလေးစလုံးရီထက်အတွက်သွေးကစကားပြောရဆိုတဲ့အတိုင်းအမေနဲ့သမီးရဲ့ချစ်ချင်းမြတ်တာတရားကိုပေါ်ပေါ်လွင်လွင်မြင်နေရတာပဲဖြစ်ပါတယ်။ပရိသတ်တို့ကလည်းစလုံးရီထက်အတွက်မွေးနေ့ဆူတောင်းလေးတစ်ခုလောက်တော့ကောင်းမွန်မှာပြောခဲ့ကြပါဦးနော်။